Hello, alo mai mingla ba. Chano lo naut the Chelsea tin ne patte de bon da apyang shwe chang ni ko chano set pi lo pyo ya aw ma. Let shi ma so lo yin Chelsea tin ye ba ga naw kan za ma pite Wesley Fofana ko a kaung song chu ban ke lo kho yu mu ma aw min ke bu so lo yin a sa tho me da naw kan za ma ne yak ko yi ywe tha de. Di za ma ne yak ko le let shi ma so lo yin MNL ke thait tan pye mae pye thiru ri ye ba ga pyin sin tha de bo. De ke lo da Wesley Fofana ko that pi lo kho bu chu ban ke da အောင်မြင်မှုမရှိဘူးဆိုလို့ရှိရင်ဒီကစားမနှစ်ယောက်ကိုခေါ်ဖို့အတွက်ကြိုးပမ်းသွားနေနေပေါ့ဆိုတော့အဲ့ဒီအကြောင်းအရာတွေကိုကျွန်တော်အဓိကပြောရအောင်ပါဒါကတော့လက်ရှိလိုတဲ့မှာဆိုလို့ရင် Maguire ရဲ့ဘက်ကိုကျွန်တော်ကြည့်မယ်ဆိုလို့ရှင် Maguire ကတော့
အတင်းကောင်းတော့တရားမှုမန်ချက်စတာယူနိုက်တက်မှာအတိုင်းအတာတစ်ခုဒီပွဲထုတ်ခွင့်ရာခေါင်းရနိုင်သည်ပေမဲ့တကယ်လို့လီဆန်ဒရိုမာတီနက်စ်နဲ့ရာဖာယယ်ဘာရန်ရဲ့အတွေ့အကပြီးခဲ့တဲ့လေဘောက်တင်းကလိုမျိုးခြေသွင်းနေကိုပုံမှန်တိုင်းထိန်းချားနိုင်တယ်ဆိုလို့ရှိရင်အဲ့ဒီတန်ဟာအတွက်လည်းအဲ့ဒီပါတနာရှစ်ကိုဖျက်ဖို့အတွက်သူဆွန်စားရမှာမဟုတ်ဘူးပေါ့မကွိုင်းရအနေနဲ့လည်းမကြားခ
ရေဘူးရပြောလို့ရတယ်။ဒါပေမဲ့ဒါ Chelsea တင်းရဲ့ဘက်ကတိတိယောက်ဂျူပန်ဦးမှာပါ။လောလောဆယ်မှာတော့ Chelsea ဘက်ကရှင်းနေအဓိကဦးစားပေးပြင်မဲ့ဒီ Wesley Fofana ပါ။တောမဲ့တူချေကတော့2ယောက်ထိစင်တာဘက်လူချင်တယ်လို့ကျွန်တော်သိရတယ်။တကယ်တမ်းချယ်ဆီတင်းဘက်ကချန်ပီယံလိဂ်တွေရောပရီးမီးယားလိဂ်တွေရောတခြားပွန်ပြိုင်ပွဲတွေရောဒါကစားမယ်ဆိုလို့ကျွန်တော်သိကြတဲ့ချယ်ဆီကနောက်ထပ်စင်တာဘက်ကအနည်းဆုံး2ယောက်လောက်ကိုလိုတယ်ပေါ့ဆိုတော့ဒါတော့မတူချေဒါမိထားသလိုပဲ2ယောက်ခေါ်ပေးနိုင်မလားဝီစီလီဖူဗန်နာကိုအရခွန်နိုင်မလားမရဘူးဆိုလို့ရှိရင်လက်ရှိသူတို့ဒါအစားဖြိုးဖို့ကြိုးပမ်းနေတဲ့တက်ဆူပါနဲ့ဟယ်ရီမကွိုင်းယာ2ယောက်သူတို့ကိုခေါ်မလားတကယ်ရောခေါ်ကြပါမလားပေါ့ကျွန်တော်တို့စောင့်ကြည့်ရတော့မှာပါဆိုတော့ချယ်ဆီတင်းရဲ့ပရိသတ်နေနေရောဘလို့ထင်ကြလဲဒါချယ်ဆီနေနဲ့ဝီစလီဖူမနာကိုဒီထက်ပေါင်တန်း80 90လောက်တိပေးတင်တယ်လို့ထင်လားဒါမှမဟုတ်တခြားနောက်ကန်စားမတယောက်ကိုခေါ်ဖို့ကြိုးပမ်းမယ်ဆိုရင်ဘယ်သူကတင်တော်မယ်လို့ထင်ကြလဲကွန်မန်ဒီမှာဝဲမချက်ပြသွားကြပါကြည့်ကြည့်အားပေးတဲ့မိတ်ဆွေများလုံးကိုကြည်တီများတင်ပါတယ်